ပါလီဆိုပါဒီကနေ့ဇွန်လ3ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တိမ့်ပိုက်ဖို့ကြဲရှိနေသေးတဲ့ရခိုင်ကမြို့နယ်ရှိခုကိုထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့အရခတပ်တော်ကပြောဆိုလိုက်တဲ့သတင်းတရက်အတွင်းရခိုင်ကမြို့နယ်3ခုမှာစစ်ကောင်စီကပုံကျဲတိုက်ခိုက်လို့အမျိုးသမီး1ယောက်အပါအဝင်2ယောက်သေဆုံးပြီး18ဦးဒဏ်ရာရရှိသွားတဲ့သတင်းနဲ့ပြန်ရွှေရွာမှာစစ်ကောင်စီကကျူးလွန်ခဲ့တဲ့စစ်ရာဇဝဲမုန်းတွေအတွက်တရားမျှတမှုဖော်ဆောင်နိုင်ရေးအဖွဲ့အစည်းတချို့ကကြေညာချက်ထုတ်ပြန်လိုက်တဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။လက်နက်ကင်အင်အား4000အထိအင်အားရှိလာနေတဲ့အရခတက်တော်အေးအေးဟာလက်ကျန်ရခိုင်မြို့နယ်ရှိခုအထက်ကစစ်ကောင်စီစခန်းတွေကိုတခုမကျန်ဆက်တိုက်ထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့ထုတ်ပြန်ကြေညာလိုက်ပါတယ်။ရခိုင်ပြည်နယ်အထက်ကလက်ကျန်မျိုးတွေဖြစ်ကြတဲ့စစ်တွေမောင်နှံအန်ကြောက်ဖြူတန်တွဲမန်အောင်တောင်ကုန်းနဲ့ကွာမျိုးနယ်တွေအထက်ကစစ်ကောင်စီတပ်စခန်းတွေကိုတခုမကျန်ထိုးစစ်ဆင်တိုက်ခိုက်သွားမယ်လို့လဲတရားဝင်အခုလိုထုတ်ပြောလာတာဖြစ်ပါတယ်။စစ်ကောင်စီကစစ်တွေမျိုးပြန်ဖြူရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့အရခအမျိုးသားအဖွဲ့ချုပ် ULA ရဲ့ဇွန်လ2ရက်နေ့ထုတ်ပြန်ကြေညာချက်မှာအခုလိုထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။တခြားတစ်ပတ်မှာလဲစစ်ကောင်စီကတံပြန်ထိုးစစ်တွေအတွက်ကျိုးပန်းဆောင်ရွက်မှုတွေကိုအထင်ရှားတွေ့မြင်လာနေရတယ်လို့ဒေသခံတွေကပြောပါတယ်။မောင်တော်ဒေသခံစီရေးလီလာသုံးသက်သူတူကတော့အခုရက်ပိုင်းအတွင်းမှာစစ်ကောင်စီကမောင်တော်မျိုးတွေကိုအလုံးအင်းနဲ့အင်အားတွေဖြစ်တည်မှုတွေရှိနေတယ်လို့ဆိုပါတယ်။အရန်တပ်ဖွဲ့တွေမပါဝင်ပဲလက်ရှိစစ်တီအင်အား4000နီးပါးရှိလာနေပြီဖြစ်တယ်လို့ The News Humanitarian သတင်း Interview မှာ AA ကထုတ်ဖော်ပြောဆိုထားပြီးပြောရင်ပြောသလိုလှုပ်တက်တဲ့အေအေရဲ့ထုတ်ပြန်ချက်တွေကြောင့်များမကြာမီတိုက်ပွဲတွေရခိုင်မှာပိုပြီးပြင်းထန်လာမယ့်အနေအထားရှိနေတယ်လို့နိုင်ငံရေးလေလာသုံးသက်သူတွေကဆိုပါတယ်တိုက်ပွဲဖြစ်ပွားခြင်းတစုံတရာမရှိဘဲနဲ့ဇွန်လ1ရက်နေ့တရက်ထဲမှာရခိုင်ကမြို့နယ်3ခုမှာကြေးရွာ6ရွာကိုစစ်ကောင်စီက၄ချောင်းကနေပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်ပေးရှောင်အရသာ2ယောက်သေဆုံးခဲ့ရပြီး18ဦးဒဏ်ရာရရှိသွားတယ်လို့သိရပါတယ်ဇွန်လ1ရက်နေ့မနက်ပိုင်းကပုံနာကျုံမြို့နယ်ရိုးတရုတ်ကြီးရွာပေါတော်မြို့နယ်ချင်းချွေမော်တောက်ဦးမော်စင်တက်မော်သေးခုံစတဲ့အရဲသားကြီးရွာတွေကိုစစ်ကောင်စီရဲ့ဝိုင်တွဲလေယံကနေပုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီလိုစစ်ကောင်စီရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ပုံနာကျုံမြို့နယ်ရိုးတရုတ်ရွာရှောင်းဝရက်ကွက်ကအမျိုးသားတယောက်နဲ့စစ်တွေမြို့နယ်ပြားလီရှောင်းကြီးရွာကရိုးတရုတ်မှာစစ်ပေးရှောင်နေတဲ့အမျိုးသမီးတယောက်တို့သေဆုံးသွားခဲ့ရပါတယ်တရားရရှိသူတွေအထဲမှာရိုးတရုတ်ရွာက17ယောက်ပါဝင်ပြီးတော့ပေါတော်မြို့နယ်ကျင်းခုမော်ကြီးရွာက3ယောက်နဲ့စင်တက်မော်ကြီးရွာက3ယောက်စုစုပေါင်း18ယောက်ထိခိုက်တဲ့ရရှိသွားတာဖြစ်ပါတယ်။အခုလိုတရက်ထဲမှာစစ်ကောင်စီကအပြစ်မဲ့အရဲသားပြည်သူတွေကို၄ချောင်းတိုက်ခိုက်မှုတွေလှုပ်ဆောင်နေတာဟာစီရေးပြမမဟုတ်တဲ့အညိုအတွေတွေနဲ့အရဲသားပြည်သူလူထုတွေနေထိုင်တဲ့နေရာတွေကိုပစ်ခတ်ခဲ့တာဖြစ်တယ်လို့ရခိုင်ကလူမှုရေးတက်ကြွလှုပ်ရှားသူတွေကဝေဖန်ကြပါတယ်။စစ်တွေမျိုးကပြန်ဖြူရွာမှာစစ်ကောင်စီကျူးလွန်တဲ့စစ်ရောက်ဇဝင်မှုတွေအတွက်တရားမျှတမှုဖော်ဆောင်နိုင်ရေးအတွက်အဖွဲ့အစည်းတချို့ကကြေညာချက်အသီးသီးထုတ်ပြန်ခဲ့ကြပါတယ်စစ်တွေမျိုးကပြန်ဖြူရွာကိုစစ်ကောင်စီနဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP တို့ကကျူးလွန်တဲ့စစ်ရောက်ဇဝင်မှုတွေအတွက်တရားမျှတမှုဖော်ဆောင်နိုင်ရေးတော်လှန်ရေးအင်အားစုအသီးသီးနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့တကသများရန်ကုန်ကျောင်းသားလက်ယုံတက်တော် ASUSAF ကဇွန်လ2ရက်နေ့မှာထုတ်ပြန်ပါတယ်စစ်တွေမျိုးပြန်ဖြူရွာအစုလိုက်အပြုံလိုက်လူသက်မှုဖြစ်စဉ်အပါအဝင်စစ်ကောင်စီရဲ့ရခိုင်ဒေသကလူထုတွေအပေါ်ကျူးလွန်နေတဲ့ဆရာဇွေမှုတွေနဲ့လူမျိုးရေးဘာသာရေးအရာသွေးခွေးရန်တိုက်မှုတွေဟာနိုင်ငံရေးအရာအမျက်ထုတ်မှုတွေဖြစ်တဲ့အတွက်ကြောင့်မျက်ခြေမပြတ်စောင့်ကြည့်ကြဖို့လိုအပ်တယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်။အလားတူပဲစစ်တွေမျိုးပြန်ဖြူရွာမှာအရဲသားပြည်သူ53ယောက်ကိုမြန်မာစစ်တပ်ကရရဲဆက်ဆက်တပ်ဖြတ်ခဲ့တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် ULA ကဇွန်လ2ရက်နေ့နေစွဲနဲ့ထုတ်ပြန်ကြေညာထားပါတယ်။ပြန်ဖြူရွာကိုဝိုင်းရံပိုက်ဆို့ဖျက်တောက်ပြီးတော့ရွာတွေကကလေးလူကြီးလူငယ်လူရွယ်အမျိုးသားအမျိုးသမီးမကျန်တရွာလုံးမှာရှိတဲ့ရွာသားတွေအားလုံးကိုဖမ်းဆီးပြီးတော့လက်ပြန်ကြိုးတုပ်ချီနှောင်းကနေပူလန်းထားတာတွေအစာရေစာမကြွေးဘဲနဲ့ထားထားတာတွေညှဉ်းပန်းနှိပ်စက်တာမျိုးတွေနဲ့လက်နက်အားကိုတပ်ဖြတ်တာမျိုးတွေကိုတစ်ခုပြီးတစ်ခုရရဲဆက်ဆက်ပြုလုပ်ခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။ရပြည်ရွာဖြစ်စဉ်မှာအပြစ်မဲ့အရဲသားပြည်သူတွေကိုစစ်ရဆွေးမှုကျူးလွန်ဖို့အတွက်ညွှန်ကြားအမိပေးသူတွေနဲ့ညွှန်ကြားချက်ကိုလိုက်နာအကောင့်ထွေးဖို့ဆောင်ရွက်ကြတဲ့စစ်ကောင်စီရဲ့တပ်မတည်ရင်တွေနဲ့ပါဝင်ပတ်သက်ခဲ့တဲ့သူတွေအားလုံးကိုပြင်းထန်စွာလက်ဆရှိတုံ့ပြန်သွားမယ်လို့ ULAE ရဲ့ထုတ်ပြန်ချက်မှာလည်းပါရှိပါရယ်
ဒါအပြင်မြန်မာစစ်တပ်ကစစ်တွေမျိုးပြန်ဖြူရွာကအပြစ်မဲ့ရဲသားပြည်သူတွေကိုရဲရဲဆက်ဆက်တပ်ဖြတ်ခဲ့မှုနဲ့ပတ်သက်ပြီးတော့ American ရခိုင်လူမှုအဖွဲ့အစည်းအေအေစီကအပြင်ထံကန့်ကွက်ရှုတ်ချကြောင်းဇွန်လတရနေ့ကထုတ်ပြန်ကြေညာထားပါတယ်။2021ခုနှစ်မေလ3ရက်နေ့မှာပြည်သူစစ်တွေနဲ့မြန်မာစစ်တပ်ကစစ်သားတွေဟာရန်ဖြူရွာကိုဝင်ရောက်လာပြီးရွာတစ်ခုလုံးကပြည်သူတွေကိုတစားခံအဖြစ်ဖမ်းဆီးကာအသက် 15နှစ်ကနေ80ကျော်လူငယ်နဲ့တက်ကြီးရွယ်အိုတွေအပါအဝင်အပြစ်မဲ့ရွာသားတွေကိုတပ်ဖြတ်ခဲ့တာပါ။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ရန်ကုန်မြို့ကမြန်မာနိုင်ငံရဲ့အထင်ကရွှေလုံငန်းတွေကပိုင်ရှင်တွေကိုအရေးယူသွားမယ်လို့စစ်ကောင်စီကစောမှနှစ်ရက်နေညလေးပိုင်းမှာကြေညာလိုက်ပါတယ်။ ဇွေထက်ဝင်းစိန်တို့လိုရွှေလုံငန်းတွေကရွှေဆိုင်ပိုင်ရှင်တွေနဲ့ပွေးစားတွေအပါအဝင်ဆေးရောက်တို့ကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်ဆိုပြီးစစ်ကောင်စီလက်အောက်ခံသတင်းမီဒီယာတွေမှာကြေညာလိုက်ပါတယ်။ ဖန်စီထားတဲ့22ရောက်ကိုအရေးယူမှဖြစ်တယ်လို့ထွက်ပြေးတင်းရှောင်နေတဲ့ရွှေလုံငန်းရှင်တွေအပါအဝင်ဆေးရောက်ကိုတွေ့ရှိရင်သတင်းပေးဖို့ပို့ကိုလည်းစစ်ကောင်စီကထုတ်ပြန်ကြေညာထားတာဖြစ်ပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဂါဇာဒေသအပြည့်အခက်ရစီရဲ့အတွက်အဆိုပြုချက်တရက်ကိုဟာမတ်စ်ကသဘောတူမယ်ဆိုရင်ဒီအစီအစဉ်ကိုအစ္စရေးကလက်ခံမယ်လို့အမေရိကန်ဘက်ကမျှော်လင့်ထားကြောင်း
ရင်းချမ်းရေးလုပ်ငန်းစဉ်ကာလအတွင်းဂါဇာမှာဟာမတ်စ်ကအုပ်ချုပ်နေတာကိုအစ္စရေးကလက်ခံမှာမဟုတ်ဘဲသူမဟုတ်တဲ့တခြားဖြစ်နိုင်ခြေတွေကိုစမ်းစစ်နေတယ်လို့အစ္စရေးကကွယ်ရေးဝန်ကြီးကတင်းငွေတွင်နေမှာပြောဆိုခဲ့တယ်လို့ VOE ရဲ့သတင်းတပုံမှာဖော်ပြထားပါတယ်။ဂါဇာကနေဟာမတ်စ်အုပ်ချုပ်ကိုဖိထုတ်ပြီးအဲ့ဒီနေရာမှာအုပ်ချုပ်ဖို့အတွက်ဟာမတ်စ်ကိုအခန့်ချင်းချောင်းနိုင်တဲ့တဖွဲ့ဖွဲ့ထားမယ်လို့အစ္စရေးကကွယ်ရေးဝန်ကြီးကပြောပါတယ်။အစ္စရေးဝန်ကြီးရှုပ်နေတန်ယာဟူကစနေနေ့တုန်းကပြောရမှာတော့စစ်ပွဲအဆုံးသတ်ရင်းနဲ့ပတ်သက်ရင်အစ္စရေးရဲ့ဂျူတင်သက်မှတ်ချက်တွေကပြောင်းလဲသွားမှာမဟုတ်ဘူးလို့ဆိုပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကမုန်ကြမ်းဆွေးပေးထားတဲ့အပြစ်အခက်ရက်စေးပြီးဒဇာကန်တွေလှုပ်ပေးဖို့အဆိုပြုချက်ကိုနှစ်ဖက်စလုံးကသဘောတူလက်ခံဖို့အီဂျစ်နဲ့ကာတာညှိချဲရေးဆက်ဆက်ပေးသူတွေကရောအမေရိကန်ပြည်ထောင်စုကပါတိုက်တွန်းနေတာဖြစ်ပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.nerinsa.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးများရည်တင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။